ကျွန်တော်တို့လူသားတွေရဲ့ဘဝမှာမလွဲမသွေကြုံတွေ့ရတဲ့အကြောင်းအရာတွေအဖြစ်အပျက်တွေများစွာရှိပါတယ်အဲ့ဒီအခြေခါမှာကျွန်တော်တို့ ਨੇ လွန်စွာမှတားကြခြင်းနေနေတဲ့ကိစ္စတစ်ခုရှိပါတယ်အဲ့ဒါကတော့ခရီးသွားခြင်းပါပဲခရီးသွားခြင်းဆိုတာအခြားနေရာဒေသတစ်ခုရဲ့လူမှုရေးယဉ်ကျေးမှုဓလေ့ထုံတမ်းစင်လာကိုးကွယ်ယုံကြည်မှုစီးပွားရေးနိုင်ငံရေးဘာသာဗေဒသဘာဝပတ်ဝန်းကျင်စတဲ့အကြောင်းအရာတွေကိုကိုယ်တိုင်ကိုယ်ကျသွားရောက်လေ့လာခြင်းပဲဖြစ်ပါတယ်ဒါဟာခရီးသွားခြင်းရဲ့အနှစ်သာရတစ်ခုဖြစ်ပါတယ်